ဒီခေါက်တော့ချောင်းစိုးပျောက်စေးအုပ်စုတွေအကြောင်းကိုဒီနေ့ရှင်းပြပေးမယ်ပေါ့နော်ချောင်းစိုးပျောက်စေးအုပ်စုတွေကဘယ်လိုတွေရှိလဲပြီးတော့တစ်ခုနဲ့တစ်ခုကအလုပ်လုပ်တဲ့ပုံစံတွေဘယ်လိုတွေကွာလဲပေါ့နော်ပြီးတော့ရင်ဒါလူကြီးမှာသုံးတဲ့ချောင်းစိုးပျောက်စေး tablet တွေအကြောင်း combination တွေဘယ်လိုလာလဲပေါ့ပြီးတော့ရင်ကလေးမှာသုံးတဲ့ချောင်းစိုးပျောက်စေးတွေကိုပါရှင်းပြပေးသွားမှာဖြစ်ပါတယ်အခုပြောချင်တာကဒီဗီဒီယိုလေးမကြည့်ခင်မှာပေါ့နော်ရှေ့မှာကျွန်တော်ပြောသွားတယ်ချောင်းဘာကြောင့်ဆိုးရလဲဆိုတော့ချောင်းဆိုးရခြင်းအကြောင်းရင်းပေါ့အဲ့နဲ့ပတ်သက်ပြီးတော့ရှင်းပြထားတဲ့ဗီဒီယိုလေးရှိရပေါ့နော်ဒီဟာလေးကိုရင်သွက်ကြည့်လိုက်မယ်ဆိုရင်တော့ကိုပို့ပြီးတော့နားလဲလွယ်သွားမယ်ပေါ့နော်ဒီနေရာမှာအခုပြောချင်တာကကျွန်တော်ဗီဒီယိုလေးလုပ်တဲ့အခါမှာနှစ်ပိုင်းသွားတယ်ပေါ့နော်တစ်ခုကတော့ general public ကိုသွားတာတစ်ခုရယ်နောက်တစ်ခုကတော့ဆေးဝါးနဲ့ပတ်သက်တာတွေလေ့လာနေတဲ့သူတွေအတွက်ဆေးအုပ်စုတွေကိုတေချာတီတေးရှင်းပြပေးတဲ့အပိုင်းဆိုပြီးတော့နှစ်ခုလုပ်တယ်ပေါ့နော်ဒီဗီဒီယိုလေးကတော့ဒါဆေးပညာကိုတေချာလေ့လာနေတဲ့သူတွေဆေးဝါးနဲ့ပတ်သက်တယ်ပေါ့နော်အုပ်စုတွေကိုကိုယ်ပြပြသိချင်တဲ့သူတွေအတွက်လုပ်ပေးခြင်းဖြစ်ပါတယ်ပထမဆုံးရှေ့ဗီဒီယိုကြည့်ပြီးသွားပြီဆိုရင်တော့ဒီဟာကတော့ထပ်တိုးပြီးတော့နည်းနည်းလေးရှင်းပြပေးမယ်ပေါ့နော် cough reflex လို့ခေါ်တဲ့ဟာပေါ့ရှေ့ဗီဒီယိုတွေမှာရှင်းပြသွားတာကတော့ဒါချောင်းဆိုးရတဲ့ဖြစ်စဉ်ဘာကြောင့်ဖြစ်တာလဲပေါ့နော်ဒါအနှစ်ချုပ်ပြောမယ်ဆိုရင်သူကstimuli လို့ခေါ်တယ်ပြင်ပကနေလှုံ့ဆော်မှုတစ်ခုပေါ့ဒီ fluids တွေ irritant တွေ microbes တွေပိုးကောင်တွေဒီ foreign particle တစ်ခုခုတွေပေါ့နော်ဒါတွေကဝင်လာပြီဆိုရင်ဒီ larynx တို့ trachea တို့ bronchi လို့ခေါ်တဲ့ဒီလေပြွန်တစ်လျှောက်ပေါ့နော်လေပြွန်နေတဲ့ကိုဝင်သွားပြီဆိုတာနဲ့သူက vagal nerve ကနေတဆင့်ဒီအုံနောက်က medulla oblongata လို့ခေါ်တဲ့အစိပ်ပိုင်းရှိတယ်ပေါ့နော်ဒီအုံနောက်မှာရှိတဲ့ medulla oblongata ဆိုတဲ့အစိပ်ပိုင်းတွေက cough center ကိုသွားပြီးတော့ vagal nerve ကနေတဆင့်သတင်းပို့တယ်ဒီအုံနောက်ကနေတဆင့်ပြန်ပြီးတော့ motor nerve ကနေတဆင့်ပြန်ပြီးတော့ဒီလေပြွန်တစ်လျှောက်မှာရှိတဲ့ muscle တွေပေါ့နော် laryngeal နဲ့ respiratory muscle တွေကိုအလုတ်ခိုင်းလိုက်တယ်ပေါ့သူတို့ကနေတဆင့် cough ဆိုပြီးတော့ချောင်းဆိုးခြင်းဖြစ်စဉ်ကိုလှုပ်ဆောင်ပြီးရပေါ့နော်ဒီမှာတခုသိထားဖို့ကတော့ဒီဖြစ်စဉ်မှာဘာတွေပါဝင်နေလဲဆိုတော့ဒီအုံနောက်ကိုသွားပြီးတော့ဒီ response ကသတင်းပို့မယ်အုံနောက်ကနေမှနော်ဒါ vagal nerve ကနေတဆင့်သတင်းပို့ပြီးတော့ motor nerve ကနေပြန်ပြီးတော့အလုပ်လုပ်မယ်ပေါ့နော်ဒါဒီဟာကိုဗမာသွားပြီးတော့အဓိကသွားလဲဆိုတော့ဒီ medulla oblongata ဆိုတဲ့အစိပ်ပိုင်းအုံနောက်ရဲ့အစိပ်ပိုင်းမှာရှိတဲ့ cough center ကနေပြီးတော့အလုပ်လုပ်ဆောင်ပေးရဖြစ်တယ်ပေါ့နော်ဒီဟာကဘာကိုအသုံးဝင်လဲဆိုတော့ချောင်းကြောက်ဆိုးတဲ့အခြေအနေပေါ့နော်ချောင်းကြောက်ဆိုးတာကိုတက်တာစေတဲ့စီးတွေကဘယ်လိုအလုပ်လုပ်လဲဆိုတော့ဒီအုံနောက်မှာရှိတဲ့ဒီသတင်းပို့လိုက်တဲ့ဟာပေါ့နော်သူကအုံနောက်ကနေခံစားမှုကိုမသိရတော့အောင်ပုံစံမျိုးလှုပ်ထားပေးလိုက်တာပေါ့တဘောကတော့အုံနောက်မှာသွားပြီးတော့ action လုပ်ပေးရအဲ့အတွက်ချောင်းဆိုးခြင်းဆိုရဖြစ်စဉ်အုံနောက်ပြန်မလုပ်ခိုင်းတော့ဘူးပေါ့အဲ့တဘောပုံစံမျိုးနဲ့သူကအလုပ်လုပ်တာပေါ့နော်ဒါချောင်းကြောက်ဆိုတဲ့ dextromethorphan လို့အုပ်စုပေါ့နော်သူကတော့အဓိကဒီအုံနောက်မှာသွားပြီးတော့အလုပ်လုပ်မှာပေါ့နော်ဒီဖြစ်စဉ်လေးကိုဟန်တာပေးလိုက်တာပေါ့အဲ့မှာဒါချောင်းဆိုးရတဲ့ပတ်သက်ပြီးတော့အုပ်စုနှစ်ခုရှိရပေါ့နော်အုပ်စုနှစ်ခုကဘာလဲဆိုရင်ဒါကတော့ dry cough ပေါ့နော် dry cough လို့ခေါ်တဲ့ဒါချောင်းကြောက်ဆိုးတာရယ် wet cough လို့ခေါ်တဲ့ချောင်းအဆိုးဆိုးတာပေါ့နော်ချောင်းကြောက်ဆိုတာဆိုရင်တော့ဒါ mucus ကသူကမပါဘူးပေါ့နော်တလိပ်မပါဘူးချောင်းဆိုမှာတော့တလိပ်ပါတာကိုတွေ့ရတယ်ပေါ့နော်ဒီအုပ်စုနှစ်ခုရှိပြီဆိုရင်ဒါချောင်းဆိုးပျောက်စေဆိုတာလည်းအဲ့လိုပဲချောင်းကြောက်ဆိုတာကိုတက်တာစေတဲ့အုပ်စုရယ်ချောင်းအဆိုးဆိုတာကိုတက်တာစေတဲ့အုပ်စုရယ်ဆိုပြီးတော့စေးအုပ်စုတွေကကွာသွားမယ်ပေါ့နော်အဓိကအပြင်အုပ်စုကြီး၃ခုရှိရယ်ဒါ antitussive က expectorant ရဲ့ mucolytic ကပေါ့နော်ဒီအုပ်စုနဲ့ပတ်သက်ပြီးတော့ antitussive ဆိုတော့ချောင်းကြောက်ဆိုတာကိုအဓိကတက်တာစေမယ်စေးအုပ်စုပေါ့ဘာတွေလဲဆိုတော့သူက morphine တို့ codeine တို့ heroin တို့ပေါ့ဒါတွေဆိုတာကြတော့အရန်ပြင်းထန်တဲ့ခြေနေမျိုးတွေမှာပဲတုံးတဲ့ဟာတွေပေါ့နော်ဒီဟာတွေကိုခဏမေ့ထားလို့ရတယ်အဓိကကတော့ dextromethorphan လို့ခေါ်တဲ့စေးအုပ်စုပေါ့သူကတော့ချောင်းကြောက်ဆိုတဲ့နေရာမှာအဓိကအသုံးဝင်တယ်သူ့ရဲ့အလုပ်လုပ်ပုံကကြတော့အုံနောက်မှာသွားပြီးတော့ဒီကအလုပ်လုပ်ဆောင်မှာဖြစ်တဲ့အတွက် time mind နဲ့အာနိသင်ရှိရပေါ့နော်အဲ့တော့သူ့ကြီးပဲသုံးမယ်ဆိုရင်တော့ဒါတချို့ side effect အနေနဲ့တလွဲသုံးတာမျိုးတွေလည်းကြုံရတတ်တယ်ပေါ့နော်ဒါကနောက်ပိုင်းမှာကျွန်တော်ဆက်ပြောပေးမယ်ပေါ့နောက်အုပ်စုတစ်ခုကတော့ expectorant လို့ခေါ်တဲ့အုပ်စုပေါ့သူကတော့ဒီရှေ့ကဒီချောင်းဆိုးတဲ့ဗီဒီယိုတွေမှာရှင်းပြတဲ့အတိုင်းပဲဒီ secretion enhancer ပေါ့နော်လေပြွန်တစ်လျှောက်မှာရှိတဲ့ဒီ cell လေးပေါ့နော်ဒီ cell ကနေမှ secretion များများထွက်အောင်လှုံ့ဆော်ပေးတဲ့ cell ပေါ့နော်ဒီလေပြွန်ရဲ့ဘေးမှာရှိတဲ့ cilia ဆိုတဲ့အမွှေးလေးရဲ့ရှိတယ်ပြီးသွားရင် mucus lining ရှိရပေါ့အဲ့မှာ goblet cell ဆိုတဲ့ cell လေးပေါ့နော်ဒီ goblet cell ကနေမှ secretion ကိုများများထွက်အောင်လှုံ့ဆော်ပေးတဲ့ဆေးအုပ်စုပေါ့အဲ့ဘာလဲဆိုတော့ potassium iodide တို့ ammonium chloride တို့ရှိမယ်ပေါ့
ဒီကတော့အသုံးများရပေါ့နော် guaifenesin ရဲ့တာပင် hydrate ကဲပေါ့နောက်တဲ့အုပ်စုကကြတော့ mucolytic ပေါ့သူကတော့တလိပ်တွေတစ်ခုနဲ့တစ်ခုခဲနေအမျိုးတွေကိုကွဲထွက်သွားအောင်ခြေဖြတ်ပေးမယ်ဆေးပေါ့နော်အဲ့ဒါတွေကတော့ acetylcysteine ambrosol bromhexine carbocysteine ပေါ့နော်ဒီဆေးအုပ်စုတွေဖြစ်တယ်ပေါ့အဲ့ဒါကိုတိတိကျကျလေးကျွန်တော်တို့အုပ်စုခွဲကြည့်မယ်ဆိုရင်ဘယ်လိုတွေ့ရလဲဆိုတော့pharyngeal demersal လို့ခေါ်တဲ့ဟာပေါ့နော်ဒီ drug ဆိုတာ cuff ပေါ့ချောင်းဆိုတာနဲ့ပတ်သက်တဲ့အသုံးပြုရတဲ့ဆေးမှန်သမျှမှာအုပ်စုတွေဒီလိုခွဲလို့ရတယ်ပေါ့နော်ပထမဆုံးကတော့ဒါ pharyngeal demersal ဆိုတာကြတော့လေပြွန်နဲ့ပတ်သက်ပြီးတော့လေပြွန်တစ်လျှောက်မှာသူကဒီရှင်းလင်းချောမွေ့သွားအောင်လှုပ်ဆောင်ပေးမယ်ဟာပေါ့နော်green ရှင်းနဲ့တလိပ်တွေပျော်ပြီးတော့အဲ့လိုမျိုးပေါ့အာကောင်ဝမှာသွားပြီး action ရှိမှာပေါ့နော်ဘယ်လိုဟာလဲဆိုတော့ lozenges တို့ syrups တို့glycerin licorice တို့ဒီလိုငုံဆေးတွေဖြန်းဆေးတွေအရည်တွေဒီလိုဟာမျိုးတွေရှိမှာပေါ့နော်သူကကြတော့ဒီအများသောအားဖြင့်တော့ဒီ superficial ပေါ့နော်အပေါ်ရန်လောက်ပဲသူကတေချာလေးကိုဒီရှင်းလင်းပေးမယ်ဟာမျိုးပေါ့နော်လေချောင်းမှာချောချောမွေ့မွေ့ဖြစ်အောင်လုပ်ပေးမယ်ဆေးအုပ်စုပေါ့နောက်တစ်ခုကကြတော့အဓိကကဘာလဲဆို mucokinetic လို့ခေါ်တယ်ပေါ့တလိပ်နဲ့ပတ်သက်တဲ့ဟာပေါ့အဲ့မှာသူကနှစ်ပိုင်းရှိတယ်ဒီ secretion ကိုများများထွက်အောင်လှုံ့ဆော်ပေးမယ်ဆေးတွေပေါ့ဒါရတော့ potassium citrate တို့เนาะ potassium iodide တို့ guaifenesin တို့ ammonium chloride တို့ဒါတွေကအသုံးများရယ်ပေါ့เนาะအဲ့မှာဆိုရင် guaifenesin ဆိုရဲဆေးအုပ်စုကတော့အသုံးများရယ်ပေါ့เนาะသူကတော့ goblet cell ကနေမှဒီ secretion တွေများများထွက်လာအောင်လှုံ့ဆော်ပေးမယ်ဆဲပေါ့နောက်တစ်ခုကျတော့ mucolytic ပေါ့เนาะ mucolytic ကျတော့တလိပ်တွေတစ်ခုနဲ့တစ်ခုခဲနေရကိုသူကကြေဖြတ်ပြီးတော့ပျော်သွားအောင်လုပ်ပေးမယ်ဟာပေါ့เนาะသူကကြတော့ဘာရှိလဲဆိုတော့ bromhexine ambrosol acetylcysteine carbocysteine ဒီဆေးအုပ်စုတွေရှိရပေါ့ဒါတွေကကြတော့ချောင်းအဆိုတလိပ်အတွက်သုံးမဲ့ဆေးအုပ်စုပေါ့ချောင်းကြောက်အတွက် antitussive ကြတော့သူက cough center suppressant ဆိုတာအုံနောက်မှာရှိရဲဒါခုနရှင်းပြတယ် medulla oblongata ထဲမှာရှိရဲ cough center ကိုသွားပြီးတော့ဖိနှိပ်ထားလိုက်မှာပေါ့နော် suppress လုပ်ထားလိုက်တယ်အဲ့အတွက်ချောင်းဆိုးရဆိုရဲချောင်းဆိုးရမယ်ဆိုရဲဟာကဆက်မဖြစ်လာတော့ဘူးပေါ့နော်အဲ့လိုဆေးအုပ်စုပါဒါကတော့သူပြန်ခွဲမယ်ဆိုရင် opioid က non opioid က antihistamine ရဲ့ pulmonary receptor desensitizer လို့ခေါ်ရပါတော့အဲ့တော့လွယ်မှတ်မယ်ဆိုရင်ဒါ opioid ဆိုတာတော့ဒါ time mind စီတွေအနေနဲ့ပိုများရပေါ့နော်ဒီ codeine လို့ဆေးမျိုးပေါ့ non opioid ကြတော့ဒါ dextromethorphan ရှိမယ်ပေါ့ antihistamine ဆိုတာတော့ allergy သက်သာရေးဆေးပေါ့နော် Permiton လို့ဆေးမျိုးတွေပေါ့ chlorpheniramine diphenhydramine ဒီလိုဆေးတွေပေါ့နောက်တစ်ခုကြတော့ pulmonary receptor desensitizer ဆိုတာကြတော့သူက sensitive မဖြစ်အောင်ပေါ့နော် desensitize လုပ်လိုက်တာအဲ့နားမှာဒါရာကြီးဖြစ်နေရမျိုးအဲ့ဒါမျိုးကိုသွားပြီးတော့ကတိကောက်ဖြစ်တာမျိုးကိုအဲ့ sensation ကိုဖျောက်သွားအောင်လှုပ်ဆောင်ပေးရဟာပေါ့နော်ဒီလိုဆေးအုပ်စုတွေလည်းဒါရှိရပေါ့အဲ့တော့အလွယ်ပြောမယ်ဆိုရင်เนาะအသုံးအများဆုံးကတော့ဒီ expectorant က mucolytic ကပေါ့နော်အဲ့တော့ secretion ကိုများများထောက်အောင်လုပ်ပေးရရဲ့တလိပ်တွေကိုပျော်အောင်လုပ်ပေးမှာရယ်ချောင်းကြောက်ဆိုတာကိုတတ်တာအောင်အုံနောက်မှာသွားပြီးတော့ action လုပ်ပေးမယ် dextromethorphan လို့ဆေးပေါ့နော်ဒီဆေးအုပ်စုကြီး၃မျိုးရှိတယ်အဲ့ဒါအပြင်ကို adjuvant antitussive ဆိုတာထပ်တိုးအနေနဲ့ပေါ့နော်ထပ်ပြီးတော့လှုပ်ဆောင်ပေးလို့ရတဲ့ဆေးအုပ်စုကဘာလဲဆိုတော့ bronchodilator လို့ခေါ်တဲ့လေပြွန်ကိုကျယ်အောင်လုပ်ပေးတာပေါ့နော်လေပြွန်တွေကကျယ် bronchus တွေ bronchioles တွေပေါ့အဲ့ဒါတွေကိုသွားပြီးတော့ကျယ်သွားအောင်လုပ်ပြမယ်ဟာပေါ့နော်ဒါ asthma သမားတွေမှာအများဆုံးသုံးတဲ့ဆေးတွေပေါ့နော် bronchodilator တွေပေါ့အဲ့လိုဆေးတွေကိုလည်းဒီချောင်းသွက်ပြောက်ဆေးအနေနဲ့ထပ်တိုးပြီးတော့ထည့်ပြီးသုံးတာရှိရပေါ့ဘာလဲဆိုတော့ salbutamol တို့ terbutaline တို့ဒီလိုဆေးတွေပေါ့နော်ဒါဆိုရင်တော့ဒါတွေအကောင်လုံးကချောင်းဆိုတာနဲ့ပတ်သက်တဲ့ဆေးတွေကိုအုပ်စုတွေခွဲခြားလိုက်တယ်ပေါ့နော်အဲ့တော့ဒါကိုပြန်ပြီးတော့ပုံလေးနဲ့ကြည့်မယ်ပေါ့နော်သူကတော့အုပ်စုကြီး၃မျိုးကိုပဲရှင်းပြထားရပေါ့ antitussive က expectorant ရဲ့ mucolytic ကအဲ့မှာဒီမှာပုံလေးကိုကြည့်လိုက်ပေါ့နော်ဒါဆိုရင်သူကဒီမှာဆိုဖြန်းဆေးအနေနဲ့ပေါ့နော်ဒါဆိုရင် benzo နဲ့ထိတ်ပေါ့နော်ဓာတ်ဆက်လုံးဒီလိုဆေးကြတော့သွားပြီးတော့ဒီ area လေးမှာပဲသွားပြီး action ရှိရပါတော့သူက this antitussive က reduce caffeine in non-productive cough ပေါ့နော်တလိပ်မပါတဲ့ချောင်းဆိုးရဲ့နေရာမှာတဲ့အသုံးပြုတယ်တဲ့ but သူကတော့ watch for ဘာအတွက်သတိထားမလဲဆိုအိမ်ငိုက်တာတို့ GI မှာမတတာမရှိတာတို့ဝင်ချုပ်တာတို့ဒါမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒီဆေးကလည်းတိတ်တော့အသုံးမမြောက်ဘူးပေါ့နော်နောက်တစ်ခုကတော့ဗာလဲဆိုတော့ဒီ guaifenesin ဆိုတာတလိပ်တွေကိုအရေးများထွက်အောင်ပေါ့နော်လုပ်ပေးမှာအရေးများထွက်အောင်လုပ်ပေးဆေးပေါ့နော်အဲ့ဆေးကတော့ဒီမှာဘာလုပ်ပေးလဲဆိုတော့ this expectorant ကirritate
mucus membrane to release the mucus ပေါ့နော်အဲ့တော့ဒီကနေ mucus တွေကိုရှင်းထုတ်သွားအရေးများများထွက်လာတော့ဒီမှာတွန်းညှိနေတဲ့ mucus တွေကလည်းဟတ်ထုတ်ရတာလွယ်သွားတယ်ပေါ့ဒီမှာတစ်ခုက acetylcysteine လို့ဆေးပေါ့ဒါဆိုရင်တော့ mucolytic အုပ်စုသူကကြတယ်မှာတလိပ်တွေကိုမခဲနေရမျိုးတွေကိုသူကအပိုင်းခုတ်ပေးလိုက်တာပေါ့နော်ခုတ်ပေးလိုက်တော့တလိပ်တွေကပျော်သွားပြီးတော့ခတ်ထုတ်ရတာလွယ်သွားတယ်ပေါ့။ပြောချင်တာချောင်းကြောက်ဆိုတာဆိုရင်တော့ဒါချောင်းကြောက်ဆိုတာကိုတတစီရဲ့ချောင်းကြောက်တည်တံပေါ့နော်။အော်ဒီအရေးများများထွက်တဲ့ဟာကြတော့ဒီလိုပုံစံမျိုးနဲ့ချွဲတွေကိုတလိပ်တွေကိုရှင်းပေးတယ်။ mucolytic ကြတော့ဒီလိုမျိုးအပိုင်းခုတ်တဲ့ပုံစံမျိုးလေးနဲ့ရှင်းပေးတယ်။ဒါဆိုရင်တော့ပုံလေးကိုကြည့်လိုက်လို့ရှိရင်ပိုပြီးမြင်သာသွားတယ်ပေါ့နော်။ထပ်ပြီးတော့ဗာသိဖို့လိုလဲဆိုတော့တစ်ခုချင်းစီပေါ့နော် detail လေးနည်းနည်းရှင်းပြရမယ်ဆိုလို့ရှိရင်ကျွန်တော် dextromethorphan ဆိုတဲ့ဆေးအုပ်စုကတော့သူ antitussive ပေါ့နော်ချောင်းကြောက်ဆိုတာတတ်စေတယ်အနန်းနာကိုတေအုပ်စုတွေမှာပါတယ်ပေါ့နော်အဲ့တော့သူကကြတော့ဘယ်လိုအလုပ်လုပ်လဲဆိုတော့ control cough ပေါ့ချောင်းစိုးကို control လုပ်လိုက်တယ် by suppressing the cough center ပေါ့နော် medulla oblongata အုံနောက်က medulla oblongata မှာရှိတဲ့ cough center ကို suppress တော့လုပ်ချင်အပြင်အုံနောက်ကဒါချောင်းစိုးရဲ့အလုပ်ကိုဆက်မဖြစ်တော့ဘူးပေါ့နော်အဲ့ပုံစံနဲ့အလုပ်လုပ်တယ်သူကတော့ no expectorant action ဆိုတာတလိပ်ပြောတဲ့ action တော့သူမှမရှိဘူးပေါ့နော်သူက 0.0 အုပ်စုထဲမှာတော့ပါတယ်ဒါပေမဲ့ lack analgesic and addictive ပြောချင်တာ morphine တို့ codeine တို့အဲ့လိုဆေးဆိုရင်တော့သူက analgesic action ရှိရပေါ့နော်အကြိုက်ခဲပျောက်တာပါညာရှိရသူ့မှာတော့ဒီလိုအာနိသင်တော့မရှိဘူးသူကချောင်းကြောက်ဆိုတာဟောပဲတည်တတ်စေတာပေါ့နော်နောက်ကဆေးဆွဲရပေါ့နော်ဆေးဆွဲတာတွေဒီလိုမျိုးအနာကျင်မှုကိုတတ်စေတာဒီလို action တွေတော့သူမှာမရှိဘူးပေါ့သုံးဆွဲရမယ့်ပမာဏဆိုနော်10 to 20 milligram per hour လေးပါးစပ်နဲ့တောက်လို့ရတယ်4 hour ပေါ့နော်4နာရီကြာကို10 milligram နဲ့20 milligram ကြာတောက်လို့ရတယ်ပေါ့နော်ဒါဆိုရင်30 milligram 6 to 8 hour လဲပေးလို့ရတယ်အသုံးများတာကတော့15တို့10တို့20တို့အဲ့လောက်ထိတော့သွားရပေါ့နော်တစ်နေ့ကို4ချိန်အဲ့လောက်ထိတော့တောက်ကြအများရပေါ့နော်တောက်လို့ရတယ်တော့တစ်နေ့ကိုတဲ့120 milligram ထက်တော့လုံးဝကြော်လို့မရဘူးပေါ့နော်ဒါတော့သတိထားရမယ်ပေါ့adverse reaction side effect အနေနဲ့ဆိုရင်တော့သူကကြတော့ CNS မှာအဓိက action ရှိတဲ့အတွက် dizziness ဆိုတိုင်းမိုးဝေတာမျိုး sedation ဆိုလို့ခုပေါ့နော် time mind နေရအဲ့လိုမျိုးတွေပေါ့သူအဲ့လို action မျိုးတွေတော့ရှိတတ်တယ် GI အနေနဲ့ဆိုရင်တော့မူးတာတွေအန်နာတွေဘိုင်အောင်နာမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒါကတော့ dextromethorphan နဲ့ပတ်သက်တာပေါ့နောက်တစ်ခုကတော့ guaifenesin နဲ့ terpene hydrate ပေါ့ဒီနှစ်ခုကကြာ secretion များများထွက်အောင်လုပ်ပေးတာအဲ့အတွက် expectorant အုပ်စုဖြစ်တယ်သူကတော့ stimulate လုပ်ပေးတာပေါ့နော် secretory glands တွေပေါ့ဒီအရင်များများထွက်အောင်လုပ်ပေးတယ် secretory glands တွေကိုများများလှုံ့ဆော်ပေးတာအဲ့အတွက်အရင်များများထွက်တော့တလိပ်တွေကိုခတ်ထုတ်ရတာလွယ်သွားတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့အလုပ်လုပ်တယ်ပေါ့အဲ့တော့ guaifenesin ဆိုတာလည်းသူကလည်းအဲ့လိုပဲ expectorant ဖြစ်တယ် respiratory tract မှာ secretion များများထွက်အောင်လှုံ့ဆော်ပေးရပေါ့နော်အဲ့တော့သူ့ကိုကြတော့100ကနေ400 mg အထိတောက်လို့ရတယ်သူကတစ်နေ့ကို2400 mg per day ပေါ့နော်အဲ့ထက်တော့ကြော်လို့မရဘူးပေါ့သူ့မှာလည်းအဲ့လိုပဲဒီလို side effect လေးအနေချင်းရှိရပေါ့နော်ဒါတွေကတော့အဖြစ်နေပါတယ်နော်နောက်ကတော့ terpene hydrate ပေါ့ terpene hydrate ဆိုတာလည်းအဲ့လိုပဲသူကလည်းအဲ့လို secretion များများထွက်အောင်လုပ်ပေးမဲ့အုပ်စုပဲအဲ့တော့သူက85ကနေ130အထိတောက်လို့ရတယ်ပေါ့နော်တစ်နေ့ကို3ချိန်4ချိန်ပေါ့အဲ့သူ့မှာလည်းအဲ့လိုပဲမူးတာတွေအန်နာတွေနော်ဒီလိုမျိုးတွေ rush တွေထွက်တာတွေဒါမျိုးလေးတွေဖြစ်တတ်တယ်ပေါ့အဲ့မှာတခုတတိထားဖို့ကတော့ဗာလဲဆိုတော့ dextro only tablet ပေါ့တချို့ချောင်းဆိုပြောက်ဆိုရင်မှာ dextro တီးတန့်မဲ့ပါတာရှိတယ်အဲ့ဒါမျိုးဆိုရင်တော့တဲ့ patient တွေက misuse ဆိုတာတလွဲသုံးတာပေါ့တချို့ကဒီလိုမူးရစ်စေးပုံစံမျိုးပေါ့သူအုံနောက်မှာထိုင်းမိုင်း action ရှိရတဲ့အတွက်တခါတည်းနဲ့10လုံးတောက်လိုက်တာတို့15လုံးတောက်လိုက်တာအဲ့လိုပုံစံမျိုးနဲ့တလွဲသုံးတာရှိရပေါ့နော်ဒါပေမဲ့ဒီ dextro နဲ့တခြား chemical နဲ့ပေါင်းထားတဲ့ချောင်းဆိုပြောက်စေးဆိုရင်တော့သူတလွဲသုံးလို့မရဘူးပေါ့ patient တွေကဘာကြောင့်လဲဆိုတော့ dextro ကသူကတခြားဟာတွေမှာဆိုရင်ဟိုမှာအဖြစ်ဆိုရင်ဘာဘယ်လိုပြောလဲဆိုတော့ dextro ရဲ့ guaifenesin ရဲ့ terpene hydrate ရဲ့3ခုပေါင်းတာရပေါ့အဲ့တော့သူကအများကြီးတောက်လိုက်မယ်ဆိုရင်ဒီ guaifenesin နဲ့ terpene hydrate တို့က GI side effect တွေသူမှရှိရမူးတာတွေအန်နာတွေဖိုက်အောင်နာတွေဒါမျိုးဒီ side effect တွေကြောင့်မို့ patient တောက်ပြီးတော့အန်နာတွေနေလို့မကောင်းနိုင်ဖြစ်တဲ့အတွက်သူတို့လိုချင်တဲ့ဒီတလွဲသုံးချင်တဲ့ FM မျိုးကိုတည်တံ့မရတော့ဘူးပေါ့နော်ဒီတခုတော့ဒါသတိထားဖို့လိုတယ်ပေါ့ဒါဆိုရင်တော့ဒါ dextromethorphan cough tablet ပေါ့နော်မြန်မာ market မှာအတွေ့အများတဲ့ဟာလေးပေါ့နော်ဘာလဲဆိုရင်ဒါဆို dextro လို့ brand နေရှိမဲ့ atosin conidine เนาะဒါကိုဒီ bronchus
desolate เนาะဒီလိုဆေးတွေဒါတွေက desio ပါတဲ့အုပ်စုတွေပေါ့နော် combination ကတခုနဲ့တခုမတူဒါဆိုရင်เนาะဒါသူတို့ဆိုရင်ဒီမှာပါလဲဆိုတော့ chlorpheniramine တို့เนาะသူတို့ဆိုချိုးကြတော့ဒီ antihistamine အုပ်စုလေးပါနည်းနည်းထည့်ထားရှိရဲဒါမျိုးဆိုနည်းနည်းအိမ်ငိုက်တက်တယ်ပေါ့နော်ဒီဟာဆိုရင်ဒါကိုဒီလိုဆေးမျိုးဆိုရင် destro ရဲ့သူ guaifenesin ရဲ့ terpene hydrate ရဲ့၃မျိုးပေါင်းလာတာပေါ့နော်အဲ့လိုဆေးအုပ်စုပေါ့အဲ့တော့ချောင်းကြောက်ကောချောင်းအဆိုရောသုံးလို့ရတဲ့ဆေးအုပ်စုတွေပေါ့အဲ့မှာနောက်တစ်ခုကကြတော့ဒါပြောပြီးသွားပြီဆိုတော့သူကအခုပြောသွားတာဒီဆေးတွေကသူကantitussic ရဲ့ expectorant ရဲ့ရောထားတဲ့ဟာတွေများတယ်ပေါ့နော်အဲ့မှာ mucolytic ထဲမှာ acetylcysteine အကြောင်းလဲသိဖို့လိုတယ်ပေါ့နော် acetylcysteine ဆိုတာကြတော့ဘယ်လိုဆေးလဲဆိုတော့များသောအားဖြင့်ရေစုဆေးပြားပုံစံနဲ့လာတာရှိတယ်မှုတ်ပုံစံမျိုးဖြောတောက်ရတဲ့ပုံစံနေနဲ့လဲလာတယ်ပေါ့နော်။သူကကြတော့သူ့ရဲ့ပုံစံအားဖြင့်ဆိုတော့သူကဘဲဥပုတ်စော်အရင်နှံနေပေါ့နော်။အဲ့လိုတော်တော်အနက်ဆိုးတယ်မှာပါတယ်။ဒါတောက်ကတိတ်ပြီးတော့အနက်အကမကောင်းပေါ့နော်။အဲ့အတွက်ဆေးတွေကအနက်ဖြောက်ပြီးတော့ထုတ်ကြအများတယ်ပေါ့။သူကအဓိကလှုပ်ဆောင်မှာကတော့သူက reduce viscosity of mucopurulent secretion ပေါ့။ခုနကဒီပုံလေးမှာတလိပ်လေးတွေကိုခုတ်နေတဲ့ပုံစံအတိုင်းပဲပေါ့။သူကတလိပ်တွေကခုနကခဲနေရမျိုးသွားတခုနဲ့တခုပျောက်သွားအောင်ပျော်သွားအောင်လှုပ်ဆောင်ပေးမှာပေါ့နော်အပိုင်းဖြတ်ပြီးတော့ခတ်ထုတ်ကလွယ်အောင်လုပ်ပေးမှာအဲ့တော့သူကကြတော့ဗာလဲဆို acetylcysteine ဆိုတာတဲ့နော် an acetylene derivative of naturally occurring amino acid L-cysteine ပေါ့နော်အဲ့တော့ဒီဟာတွေကတော့ detail တော့မပြောတော့ဘူးပေါ့နော်မှတ်ရတာအရင်ခတ်သွားမယ်အဲ့အတွက်ကိုတခုအဓိကကဘာသိဖို့လိုလဲဆိုတော့သူကတော့ viscosity ဆိုတာတခုနဲ့တခုစီးကပ်နေရပေါ့နော်တလိပ်တွေကခဲနေရအဲ့ဒါကိုဒါ purulent and non purulent ဆိုတာ infection ရှိတဲ့တလိပ်ဖြစ်မရှိတဲ့တလိပ်ဖြစ်အဲ့ဒါမျိုးတွေကိုသူကသွားပြီးတော့ဒီပျော်သွားအောင်လုပ်ပေးမှာပေါ့နော်လုပ်ပေးမှာပြီးတော့ cleaving the intramolecular disulfide bond ပေါ့ in mucoprotein aggregate ပြောချင်တာတလိပ်တွေကတစ်ခုနဲ့တစ်ခုခဲနေတယ်intramolecular ဆို molecule တစ်ခုနဲ့တစ်ခုကြားထဲမှာရှိတဲ့ဒီ bond တွေပေါ့ချုပ်နှောင်တာဒီ bond တွေကိုသူက cleaving ဆိုတာကလော့ထုတ်လိုက်တာပေါ့နော်ဒီလိုမျိုးပိုင်းဖြတ်ပလိုက်တာပေါ့အဲ့အတွက်ကိုတလိပ်ကြီးကခဲနေအောင်အပိုင်းပြတ်သွားပြီးတော့ခတ်ထုတ်ရတာလွယ်သွားတယ်အဲ့လိုပုံစံမျိုးနဲ့သူကအလုပ်လုပ်တာဒါကသူမှမဟုတ်ပါဘူး mucolytic အုပ်စုအကုန်လုံးကအဲ့လိုပုံစံမျိုးနဲ့ဒါအလုပ်လုပ်တယ်ပေါ့နော်နောက်ထပ်တစ်ခုကတော့ထူးခြားချက်က acetylcysteine ကသူက reduce toxicity of overdose paracetamol ပြောချင်တာ paracetamol overdose မှာလဲသူ့ကိုသုံးလို့ရတယ်ပေါ့နော် paracetamol ကိုတစ်ခါတည်းနဲ့အလို9လုံး10လုံးအဲ့လိုမျိုးတစ်ကြိမ်နဲ့တောက်ချလိုက်တယ်ဒါမျိုးဆိုရင် overdose ဖြစ်သွားရင် acetylcysteine နေထိုးရတယ်ပေါ့နော် paracetamol overdose တတ်တာစီဖို့အဲ့လိုမှမဟုတ်ဆိုတောက်မယ်ဆိုလဲ dosage အများကြီးပေါ့များပေါ့အမှ2000 3000အဲ့လောက်မီလီဂရမ်လောက်ကိုတစ်ခါတည်းတောက်ချလိုက်တာမျိုးပဲဒါမျိုးဆိုရင်လဲ paracetamol overdose ကိုလည်းသူကအသုံးဝင်နေပေါ့နော်နောက်တစ်ခုကကျတော့သူက L-cysteine ရဲ့ prodrug ဖြစ်တယ်ပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့ glutathione ဆိုတဲ့အသားဖြူစေးရှိတယ်သူက antioxidant ပေါ့နော် glutathione အသားဖြူစေးအဲ့ရဲ့သူ precursor သူ့ထက်အရင်ဖြစ်တာပေါ့ဒီမှာ glutathione ဖြစ်ဖို့ဆိုရင် L-cysteine အရင်ဖြစ်ကြမယ်အဲ့တော့ဒီ acetylcysteine L-cysteine နဲ့ပုံစံတူတယ်အဲ့အတွက်ကိုသူ့မှာ skin lightening agent ပေါ့နော်ပြောချင်တာအသားဖြူတဲ့ action လဲသူ့မှာရှိတယ်ပေါ့နော် anti melanogenic ဆိုတာကြတော့ဒီတင်းတိတ်တွေဒီအမဲကွက်တွေပေါ့နော်ဒါတွေဖြစ်တဲ့ property ကိုလည်းရော့ကျစေအဲ့အတွက်သူကလည်းအသားဖြူစေတဲ့ action လဲရှိတယ်ပေါ့နော် glutathione နဲ့နည်းနည်းဆင်တဲ့အတွက်ပေါ့နော်ဒါတွေကတော့ knowledge အနေနဲ့ထည့်ပြောပြတာပါထပ်ပြီးတော့သိရမှာတော့သူ dosage ပေါ့သူကတော့100အားရှိရယ်200အားရှိရယ်600အားရှိရယ်ပေါ့နော်100ဆိုရင်တော့ကလေးတွေပါတောက်လို့ရတယ်တစ်နေ့ကိုတစ်ချိန်ကနေ2ချိန်တစ်နေ့ကိုတစ်ခါတောက်ရင်တစ်ထုပ်ပေါ့နော်တစ်နေ့ကို2ချိန်ကနေ4ချိန်အဲ့လိုမျိုးပေးလို့ရတယ်တဲ့နော်200ဆိုရင်တော့လူကြီးရယ်ကလေးရယ်ပေါ့နော်600ဆိုရင်တော့ပြောချင်တာ200ဆိုရင်တစ်နေ့ကိုတစ်ခါတောက်ရင်200မီလီဂရမ်တစ်နေ့3ချိန်တောက်လို့ရတယ်600ဆိုရင်တော့တစ်နေ့ကိုတစ်ထုပ်တစ်ချိန်တောက်လို့ရှိရင်လုံလောက်ပြီပေါ့နော်ဒါက acetylcysteine နဲ့ပတ်သက်တာပါသူနဲ့ပတ်သက်ပြီးတော့ဗာဆေးတွေ market ထဲမှာအတွေ့အများလဲဆိုရင်เนาะဒီ nuclear ပေါ့ဒါဆိုရင်လဲ acetylcysteine ပဲ attain ဆိုတဲ့ brand ရှိမယ် musol ပေါ့เนาะ musol ဆိုတာရှိရယ်ပြီး mucotic ပေါ့เนาะ mucotic ဆိုတာလဲဒါဆိုရင်100 200 600ပေါ့เนาะဒီ milligram မျိုးစုံတွေ့ရတယ်ဒီ brand တွေကတော့ဒါ market မှာအတွေ့ရတယ်ဒါ acetylcysteine ဆေးအုပ်စုတွေပေါ့เนาะ
ဒါပြောပြီးပြီဆိုတော့အခုဟာကနောက်ပါကြံသေးလဲဆို bromhexine ပေါ့ bromhexine ဆိုတာလည်းအလိုပဲသူ mucolytic အုပ်စုပဲပေါ့နော်သူကလည်းအလိုသူကဒီ thick phlegm in the airway ပေါ့ဒီ airway ထဲမှာတလိပ်ကြီးခဲနေအောင်တက်တောင်လုပ်ပေးမဲ့ဟာ mucolytic အုပ်စုပဲခုနပြောတဲ့ acetylene cysteine နဲ့ပုံစံချင်းတူတယ်ပေါ့နော်သူကတော့ protective curve ဆိုတဲ့တလိပ်ပါတဲ့ချောင်းမှာအဓိကသုံးမယ်သူကကြတော့ပြောချင်တာဒီ bronchitis တို့ COPD တို့ cystic fibrosis တို့ဒီလိုယောဂါတွေဖြစ်ပြီးဆိုတော့သူကပိုးဝင်တဲ့ယောဂါပေါ့နော်ပိုးကြောင့်ဖြစ်တဲ့ဟာတွေဆိုလို့ရှင်ပိုးသက်ဆေးနဲ့အတူ bronchexine ကိုပါတွဲပေးလို့ရတယ်တဲ့အဲ့သဘောပေါ့နော်သူရဲ့ side effect တော့ဒီလိုမျိုးပေါ့နော်ဒါနာရီယိုတာတွေမျက်ရည်ယိုတာတွေဒီလိုမျိုးလေးနည်းနည်းပဲပါရှိမယ်ပေါ့နော် side effect hypersensitivity တွေ skin rash တွေဒီလိုမျိုး side effect လေးရှိရပေါ့နောက်တစ်ခုက Ambrosol သူကလည်း bromhexine လိုပဲအလားတူပဲပေါ့နော်သူကအဲ့လိုပဲ bromhexine နဲ့ဆင်တူတဲ့ mucolytic အုပ်စုပဲပေါ့နော်သူကကြတော့သူ့မှာကြတော့အဓိကဘာသိရမလဲဆိုတော့သူကလည်းအဲ့လိုပဲတလိပ်တွေကိုဒီခဲနေရပျော်အောင်လုပ်ပေးမှာနောက်က ciliary activity ဆို cilia ဆိုတဲ့အမွှေးလေးပေါ့နော်အဲ့ဒါတွေရဲ့လှုပ်ရှားမှုပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက် mucokinesis ကိုပို့ပြီးအားပေးရပေါ့ mucus တွေကိုတည်သွားတာတည်ပို့ရတာပိုလွယ်ကူတယ်တလိပ်ကိုခတ်ထုတ်ရတာလွယ်ကူအောင်လုပ်ပေးရပေါ့နော်နောက်တစ်ခုကကြတော့သူကသူ့မှာထူးကြတာ anti inflammatory and antioxidant action ပေါ့နော် anti inflammatory ဆိုအယောင်ကြတဲ့အာနိသင်လည်းနည်းနည်းရှိရပေါ့အဲ့တော့ဘာသူကကောင်းလဲဆိုတော့သူကချွဲပြော်တာအပြင်ကိုလဲချောင်းနာတာဟိုပါတက်တာစေရပေါ့ချောင်းဆုပ်လို့ရှိရင်ကြာလို့ရှိရင်ရောင်ပြီးတော့လေပြုံနေကနေတစင်းလဲချောင်းနာတဲ့ဟာမျိုးခံစားရတယ်ပေါ့နော်အထူးသဖြင့်ကလေးတွေမှာပေါ့သူကအဲ့မှာ local anesthetic effect လို့ခေါ်တဲ့ထုံစေးအာနိသင်နည်းနည်းရှိတဲ့အတွက်ကိုဒါလဲပင်းနာတာဟိုပါတက်တာစေရပေါ့နော်ဒါတော့ Ambrosol ရဲ့နမူနာပေါ့နော် product တစ်ခုပေါ့ Ambrosol လို့ခေါ်တဲ့ဒါ Ambrosol ပါတဲ့ဆေးပေါ့ဒါနဲ့ပတ်သက်ပြီးတော့ဗာထပ်သိဖို့လို့လဲဆိုတော့ different types of cough medication ပေါ့ဟုတ်ဒီလောက်ကိုကွာလေ့လာပြီးသွားပြီဆိုလို့ရှိရင်ချောင်းစုပ်ပြောက်ဆေးတစ်ခုကိုမြင်တာနဲ့ဒါကဘာအုပ်စုလဲเนาะပြီးသွားရင်သူကတော့ဘလို့အာနိသင်ရှိရလဲဘလို့အလုပ်လုပ်တာလဲဆိုတာကိုခွဲခြားတတ်သွားပြီပေါ့နော်ဒီပုံလေးကြီးကြည့်လိုက်မယ်ကိုသိလားမသိလားပြန်ကြည့်ကြည့်တာပေါ့နော်မသိသေးဘူးဆိုရင်เนาะဗီဒီယိုအစအနေတစ်ခေါက်ပြန်ကြည့်ပြီးသွားလို့ရှိရင်ဒီဆေးလေးတွေကိုကြည့်ရတဲ့ကိုတန်းပြီးတော့ဘာအုပ်စုလဲဆိုတာကိုတန်းပြောနိုင်ပြီပေါ့နော်ဒီမှာကြည့်လိုက်တာဆိုရင်သူမှာပါတာ brand name ကတော့ mucosin နဲ့ bromhexine hydrochloride အဲ့အတွက် bromhexine ဆိုတော့ဒါ mucolytic ပေါ့သူတလိပ်ကိုအပိုင်းပိုင်းပြတ်ပြီးတော့တလိပ်ပြောင်းအောင်လုပ်ပေးမယ်ဆေးပေါ့ဆက်ကြည့်မယ်ဆိုရင် solvent ကြတော့သူကလည်းအလိုပဲ bromhexine ပဲเนาะ mucolytic mucokinetic ဖြစ်တယ်တဲ့နောက်ကတော့ထာကိုတီသူ့မှာဆိုရင်တော့ non narcotic antitussive tablet ပေါ့နော်သူကတော့ dextromethorphan အဲ့တော့ဒါ dextromethorphan ဖြစ်တဲ့အတွက် antitussive guaifenesin ဆိုတာတလိပ်ပြောင်းလုပ်ပေးမယ် expectorant terpen hydrate ကလည်း expectorant အဲ့တော့ဒါချောင်းကြောက်တက်တာတယ်ဒီနှစ်ခုကတလိပ်ကိုအရေးများထွက်အောင်လုပ်ပေးတဲ့အတွက်ချောင်းဆိုရောချောင်းကြောက်ကောနှမျိုးလုံးသုံးလို့ရတယ်ပေါ့နော်ဒါကတော့ woods ပေါ့ woods မှာဆိုဒီမှာရေးထားတယ်plus mucolytic ပေါ့mucolytic ဖြစ် expectorant plus mucolytic ဆိုတော့ expectorant နဲ့ mucolytic နှစ်မျိုးပေါင်းပေါ့เนาะအဲ့အတွက်ချောင်းအဆိုပေါ့เนาะတလိပ်ပြောတဲ့နေရာမှာအသုံးဝင်တယ်ဒီမှာကျတော့သူက antitussive လို့ရေးထားတယ်အဲ့အတွက်ချောင်းကြောက်ဆိုတဲ့အုပ်စုပေါ့เนาะချောင်းကြောက်ဆိုတာကိုတက်တာစေတယ် plus antihistamine ဆိုတော့ဒီ allergy ထတာနှာစီးတာအဲ့ဒါတွေကိုပါတက်တာစေပေါ့เนาะ non productive gas ဆိုတော့တလိပ်မပါတဲ့ချောင်းပေါ့เนาะဒါဆိုရင်တော့ကြည့်လိုက်တာနဲ့ဒါဆိုရင်တော့ချောင်းကြောက်မှာအသုံးဝင်တယ်နှာစီးတာလည်းပျောက်တယ်ပေါ့နော်ဒါမျိုးကိုခွဲခြားတတ်သွားပြီပေါ့ပြီးသွားရင် ascoril သူကြတော့ပါထူးကြလဲဆိုတော့ဒီမှာ expectorant ဆိုတော့တလိပ်ပျော်တဲ့ action ပေါ့နော်အရေးများထွက်အောင်လုပ်ပေးမယ်ပြီးတော့ broncho dilator mucolytic ပေါ့နော် broncho dilator ထက်လေသူမှာပါတယ်လို့ပြောတာလေးပြုံးနေကိုပါကျဲစီတယ်ပေါ့ဘာပါလို့လဲဆိုတော့သူတန်းမေမှာတဲ့ဘာပါလဲဆိုတော့ salbutamol ဆိုတဲ့ broncho dilator ပါတယ် bromhexine ဆိုတဲ့တလိပ်ပျော်တဲ့ထက်ပါတယ် guaifenesin ဆိုတဲ့အရေးများထွက်အောင်လုပ်ပေးမယ်ဓာတ်ပါတယ်เนาะ expectorant ပါတယ် mucolytic လည်းပါတယ် expectorant လည်းပါတယ်ဒါကတော့ salbutamol ဆိုတဲ့ bronchodilator လည်းပါတယ်ပြီး menthol ပေါ့နော် menthol ဆိုတဲ့ဟာလည်း menthol လည်းပါတယ်ပေါ့နော်ဒီလေးမျိုးပေါင်းတာဖြစ်တယ်ပေါ့ဒါဆိုရင်တော့ကိုသိသွားပြီပေါ့နော်ထပ်ပြီးတော့ဗာရှိသေးလဲဆိုတော့ဒီမှာ BB mucolytic ဒါဆိုရင်တော့ mucolytic နဲ့ expectorant သူက non drowsy လို့ပြောတဲ့အတွက်သူမှာ antihistamine ဆေးတွေမပါဘူးအဲ့လိုအိမ်ငိုက်ဆေးရဲ့ဟာမရှိဘူးပေါ့နော်ချွဲပြောတာနဲ့တလိပ်ကိုကျဲအောင်လုပ်ပြီးမှတည်တံ့ပဲပေါ့ပြီးသွားရင်သူကလည်း CTEC ဆိုတော့
သူ့မှာပါလဲဆို chlorpheniramine ရယ် dextromethorphan ရယ်เนาะအဲ့တော့ dextro ကချောင်းကြောက်ဆိုတာတက်တာတယ် chlorpheniramine ကတော့ antihistamine ဆိုတာနှာစီးရာတွေပါတက်တာတယ်အဲ့အတွက်ဒီနှစ်ခုပေါင်းပေါ့เนาะသူကတော့ action တစ်မျိုးသွားမှာပေါ့နောက်ခုက VFAX ပေါ့နော်သူဆိုရင်ကြတော့သူကလည်းအဲ့လိုပဲ bronchodilator ရယ် mucolytic ရယ်ပေါ့နော် salbutamol ဆိုရယ် bronchodilator ပါတယ် bromhexine ဆိုရယ်ချွဲပြော်တဲ့ mucolytic လည်းပါတယ် guaifenesin ဆိုတဲ့တလိပ်ကျဲစီတဲ့ expectorant လည်းပါတယ်ဒီ၃မျိုးပေါင်းပေါ့နော်ဒါဆိုရင်တော့အခုကိုဒီလောက်ထိတည်သွားပြီဆိုရင်ချောင်းစိုးပြောက်စီတစ်ခုကိုမြင်တာနဲ့ဘာအုပ်စုလဲသူကဘာအတွက် action ရှိလဲဘယ်လိုအလုပ်လုပ်လဲဆိုတာကိုကွက်ပဲပြကိုတည်သွားပြီပေါ့နော်ထပ်ပြီးတော့ဒါကလေးတွေမှာသုံးလို့ရတယ်ချောင်းစိုးပြောက်စီတွေပေါ့နော်ကလေးတွေမှာကြတော့အသုံးအများဆုံးကဘာရှိလဲဆိုတော့ bromhexine တို့ ambroxol တို့ acetylcysteine ဆိုလဲ100ပေါ့နော်ဒါမျိုးတွေသုံးလို့ရတယ်သူ့မှာ dextromethorphan လို့ချောင်းကြောက်ဆိုတာကိုတတ်တာသေးတယ် dextro မျိုးကိုတိတ်ပြီးတော့မသုံးပေါ့နော်ကလေးတွေမှာကျတော့သုံးလို့တိတ်အဆင်မပြေဘူးသူရဲ့ side effect တွေပါတယ်ချောင်းမို့အဲ့တော့အများသောအားဖြင့်က expectorant တွေ mucolytic တွေကိုပို့ပြီးတော့သုံးပေးရတယ်ပေါ့နော်ကလေးတွေမှာကျတော့သူ့မှာဆိုရင်ဒီ cough syrup တွေကိုကလေးတွေမှာဘယ်လိုတိုက်ရမလဲဆိုတော့သက်12နှစ်အထက်ကလေးပေါ့နော်ကလေးဆိုရင်မှာနှစ်ပိုင်းရှိရပေါ့နော်12နှစ်အထက်နည်းနည်းကြီးရဲ့ကလေးရယ်ဒီ6နှစ်နဲ့12နှစ်ကြားရယ်2နှစ်ကနေ6နှစ်ကလေးရယ်1နှစ်2နှစ်ကလေးရယ်ပေါ့နော်ဒါမျိုးဆိုရင်ဒီလောက်ပေါ့နော်12နှစ်အထက်ဆိုရင်10 ml ပေါ့နော်10 ml ဆိုရင် teaspoon 2ဆွန်းတိုက်လို့ရတယ်6နှစ်12နှစ်ဆိုရင်တော့5 ml တိုက်မယ်ဒါ bromhexine တို့ ambroxol တို့ပေါ့နော်ဒီအုပ်စုတွေဆိုရင်တော့ဒါဒီလောက်ပေးလို့ရတယ်ပေါ့နော်2နှစ်ကနေ6နှစ်ဆိုရင်2.5 ml တစ်နေ့3ချိန်ပေးလို့ရတယ်။တစ်နေ့ကနေ2နှစ်ဆိုရင်တော့2.5 ml တစ်နေ့2ချိန်ပေးမယ်။ဒါမှမဟုတ်လဲတဝက်စီဇွန်တဝက်ပေါ့နော်။ဇွန်တဝက်ဒါတဝက်တစ်ဇွန်နှစ်ဇွန်ပေါ့နော်။ဒီလိုမျိုး dosage ကိုချိန်ပြီးတော့ကိုပေးလို့ရတယ်။များသောအားဖြင့်ကတော့ဆေးတွေမှာပေးရမယ် dosage အကြောင်းသူ detail ရေးထားတယ်ပေါ့နော်။ဘယ်အရွယ်မှာဘယ်လောက်တိုက်ရမယ်ဆိုတဲ့ဟာ။အဲ dosage ကိုဘယ်လိုတွက်လဲဆိုတော့1.2 to 1.6 mg per kg ပေါ့အမှ1 kg ရှိရဆိုရင်ကလေးတယောက်က1.2 to 1.6 mg ပေးမယ်10 kg ဆိုရင်ဘယ်လောက်30 kg ဆိုရင်ကိုဒီလိုပုံစံမျိုးတွက်ကြည့်လို့ရတယ်ပေါ့နော်โอเคအားဆိုရင်တော့ဒီနေ့ရှင်းပြသွားတာချောင်းစိုးပြောက်စီအုပ်စုတွေကိုကိုကောင်းကောင်းကွယ်ကွယ်ပြပြတည်သွားပြီချောင်းစိုးပြောက်စီနဲ့ပတ်သက်တဲ့သူတို့ရဲ့အလုပ်လုပ်ပုံတွေ action တွေချောင်းစိုးပြောက်ဆိုရင်မှာ combination อ่ะသူကတစ်ခုတည်းမဟုတ်ဘူးပေါ့နော်တစ်ခုနဲ့တစ်ခုပေါင်းတာရယ်ဆိုရင်ဒီ combination တွေအားလုံးက action ကတစ်ခုချင်းစီကဘယ်လိုတွေရှိလဲဆိုတာကိုတည်သွားပြီပေါ့နော်ဒီနေရာမှာတစ်ခုကတော့ဗာပြောချင်တယ်ဆိုတော့ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေထဲမှာပေါ့နော်အခုကဘယ် fee မှာကျင်လည်နေရလဲဆိုတာလေးတစ်ချက်လေးသိချင်တယ်ပေါ့နော်နောက်ပိုင်းမှာကျတော့ဗီဒီယိုလေးလုပ်တဲ့အခါမှာအကျိုးရှိစေမဲ့ topic လေးတွေပြောပြလို့ရအောင်ပေါ့နော်အဲ့တော့ကိုကထားပါတော့ဒီဆေးဆိုင်ဖွင့်လာရဆိုလဲဒါဆေးဆိုင်ပေါ့အဲ့လိုမှမဟုတ်ဆေးရောင်းနေရောင်းဝင်နေဆိုလဲအရောင်းဝင်နေမှာဒါမှမဟုတ်ဆေးကုမ္ပဏီတွေမှာလုပ်နေတယ်ပေါ့နော်ဒီရောင်းကိုယ်စားလှယ်ပေါ့ဒါမျိုးဆိုလဲဆေးကုမ္ပဏီဝန်ထမ်းပေါ့အဲ့လိုမှမဟုတ်ဘူးကွာတခုခုပေါ့ဒီဆေးဝါးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာလုပ်နေရလားဒါမှမဟုတ်ဝါသနာအရာလေးလာလားဒါမှမဟုတ်ကိုမိသားစုတွေမှာကျန်းမာရေးပြဿနာတွေကိုဖြေရှင်းဖို့ပေါ့နော်ကိုဆေးဝါးအကြောင်းကိုဒီတိုင်းလေးလာလားဘုသူတအနေနဲ့လေးလာလားဘလို့ကြည့်နေတဲ့သူတွေမှာကိုကဘယ်နဲ့ပေးရလဲဆိုတာလေးကိုတစ်ချက် comment ဘောင်မှာရေးပေးဖို့ကျွန်တော် request လုပ်တယ်ပေါ့နော်တစ်ချက်ရေးပေးခဲ့ပေးပါပြီးတော့သိချင်တာရှိရင်လည်းထပ်ပြီးတော့မေးလို့ရပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ရက်တွေမှာလည်းဗီဒီယိုလေးတွေထပ်ပြီးတော့တင်ပေးသွားမယ်ပေါ့နော်โอเคအဲ့တော့ဒီထက်ခြားကျမရေးဗီဒီယိုတွေကြည့်ချင်တယ်ဆိုလည်းကျွန်တော် channel ရဲ့ဒီ playlist တွေထဲမှာဝင်ကြည့်လို့ရပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ် bye bye